ရှေရှင်တော့ကကြွားဝါတတ်တဲ့ကြီးတကောင်ရှိတယ်တဲ့အဲ့ဒီကြီးဟာတောင်းတွေကိုမြင်တော့တောင်းတွေလိုလှပခြင်းတဲ့ဒါကြောင့်တောင်းတောင်တွေကိုရှာပြီးသူ့ကိုယ်မှာတက်ပြီးတောင်းတွေစီကိုတွားတဲ့တောင်းတွေကိုတွေးတော့ကြီးကငါဟာတောင်းတစ်ကောင်ဖြစ်တယ်လို့ပြောတဲ့အဲ့ဒီခါမှာတောင်းတို့ကဟဲ့ငါကြွားမင်းကတောင်းမျိုးမှမဟုတ်တာလို့ပြောပြီးဝိုင်းဝန်းထိုးစိတ်ကြတဲ့အဲ့ဒီလိုထိုးစိတ်လိုက်တော့ကြီးရဲ့ခနာကိုကတောင်းတောင်တွေကမကပဲကြီးတောင်တွေပါကျွတ်ကြကုန်တဲ့အဲ့ဒီထိုးစိတ်ခံရတဲ့ကြီးဟာအလွန်နာကျင်ပြီးသူ့မျိုးဖြစ်တဲ့ကြီးတွေစီကိုပြန်ပြေးတဲ့ကြီးတွေကလည်းမင်းကကိုမျိုးကိုထင်မကြည့်ပဲသူမြမျိုးအထင်ကြီးတဲ့သူပဲငါတို့စီမလာနဲ့လို့ပြောပြီးနင်းထုတ်ကြတဲ့နောက်ဆုံးမှာတော့ဒါကြောင့်ဆောင်တော်ကြီးကိုတောင်းတို့ကတာမကပဲကြီးတို့ကပါမုံဒီတွားကြတဲ့ကွယ်